မင်္ဂလာရှိသောနေ့တည်တဲ့နေ့ဖြစ်ပါစေလို့ခရိယာညီကိုမောင်တော်များအားလုံးတို့ကိုနှုတ်ခွန်းဆက်တာပါတယ်ကျွန်တော်တို့အနေနဲ့ဒီနေ့မှာတော့ဒါဝိအီသားတော်ဟောတခင်ခရစ်တော်ကိုစဉ်ယဉ်ညွန်းပြီးတော့ဒါဝိအီသားတော်ဆိုတဲ့အကြောင်းအရာလေးနဲ့ကျွန်တော်တို့ဆက်လက်ပြီးတော့လေ့လာကြပါစို့ဒီနေ့အတွက်တော့ဆာလံအခန်းကြီး 89ခန်းနေအာယုံပြုတ်ပြီးတော့ဘုရားရှင်ထံခွန်အားယူဆုတောင်းကြပါစို့ယေရှုရှင်ဖာမြတ်စွာဘုရားတခင်ဒီနေ့အတွက်ကိုရောရှင်အားအထူးဖြင့်ယေရှုတင်ပါ၏သာသမီတို့၏အသက်တာကိုလည်းကိုရောရှင်ထံသို့ဆက်ကအနမ္မာ၏ဤတနေ့တာလေ့လာခြင်းအစီအစဉ်၌လည်းတန်ရှင်သောဝိညာဉ်တော်အားဖြင့်သွန်သင်လမ်းပြပို့ဆောင်တော်မူကြောင်းခရစ်တော်၏နာမတော်အားဖြင့်ဆုတောင်းပါ၏အာမင် ဆာလံကျမ်းကျွန်တော်89အငယ်3နဲ့4ကိုဆိုရင်ကျွန်တော်တို့အတူတကွကျွန်တော်တို့ကျမ်းစာရှိမယ်ဆိုရင်အရှုလေ့လာကြပါစို့ကိုတော်မိန်တော်မူသည်ကသင်၏အမျိုးနွယ်ကိုအစင်မပြတ်ငါမြဲမြံစေမည်သင်၏ပလင်ကိုလည်းလူမျိုးအဆက်ဆက်တီးစေမည်ဟုငါရွေးကောက်သောသူနှင့်ငါသည်ပရိငင်ဖွဲ့၍ငါဤကျွန်ဒါဝိတ်အားကျိန်ဆိုခြင်းကိုပြု၏ ဆာလံကျမ်းအခန်းကြီး89အငယ်3နဲ့4ဖြစ်ပါတယ်เนาะသခင်ခရစ်တော်ကဆိုရင်เนาะဒါဝိတ်အမျိုးနွယ်ရနေစင်းသက်လာခဲ့တာဖြစ်ပါတယ်ဘုရားသခင်ကဆိုရင်ဒါဝိတ်နဲ့ဗြဟ္မာဘုရားရဲ့မြေကြီးပေါ်မှာရှိတဲ့ဘုရင်များထဲမှာအကြီးမြတ်ဆုံးသူလည်းဖြစ်တယ်လို့ဆာလံကျမ်းအခန်းကြီး89အငယ်29နဲ့မှာဆိုလည်းရေးသားထားပါ အကယ်စင်စစ်သူကိုတာဦးအရာ၌ခံထားရွေးလောကီရှင်ပြင်တို့အပေါ်မှာချီးမြှောက်မည်တရားနော်သခင်ခရစ်တော်ဟာဆိုရင်ဘုရင်များထဲမှာဆိုရင်လေလောကီဘုရင်များထဲမှာအမြင့်မြတ်ဆုံးသောသူဖြစ်တယ်ဆာလံ89ငယ်3နဲ့4မှာဆိုဒါဝိရဲ့သားစဉ်မြေဆက်တော်ဟာဆိုရင်နဲ့ဣသေလလူမျိုးတွေဟာဆိုရင်ယာဇပလင်ပေါ်မှာထားဝစဉ် ထိုင်ရမယ်လို့ဒီမှာဆိုရင်ဂရိပြုခဲ့တယ်ဆိုရင်ကျွန်တော်တို့တွေ့ရပါတယ်เนาะတေဤအမျိုးနွယ်ကိုအစင်မပြတ်ငါမြဲမြံစေမယ်လို့เนาะဒါဝိနဲ့ဗြဟ္မာပြုပါတယ်ဒါပေမဲ့တဲ့เนาะကျွန်တော်ကြည့်မယ်ဆိုရင်ဘုရားသခင်အားဆိုရင်သူဘိသိက်ခံခဲ့တဲ့เนาะသူဒီအတူတကွเนาะဘုရားသခင်နဲ့အတူဂရိခံလာခဲ့တဲ့ သူများဟာဆိုရင်လေเนาะသူတို့ရဲ့နိုင်ငံဆိုရင်ပျက်စီးဆုံးရှုံးသွားတော့ဆိုရင်ကျွန်တော်တွေ့ရပါတယ်เนาะစာလံကျမ်းခန်းကြီး89အငယ်36နဲ့39ကိုကျွန်တော်ဖတ်မယ်ဆိုရင်လည်းတွေ့ရပါတယ်เนาะသို့တော်လေကိုတော်သည်ယခုစွန့်ပယ်၍ယွန်ရှာတော်မူပြီးအထံတော်၌ဘိသိက်ခံသောသူကိုအမျက်ထွက်တော်မူ၍ကိုတော်၏ကျွန်နှင့်ဖွဲ့သောဗြဟ္မာကိုဖွဲ့၏သူ၏တရဘူကိုမြေတိုင်အောင်ရှုတ်ချတော်မူပြီး เนาะพระยาทခင်อ่ะဆိုရင်อีเดียလာလူမျိုးดาวိတ်เนี่ยบริญญ์ပြုတ်ခဲ့တယ်အစင်အမြင်ခုနက3နဲ့4မှာဆိုရင်တင်းအမျိုးຫນွယ်ကိုအစင်မပြတ်ငါမြဲမြံစေမယ်ဒီမှာကြတော့ဗြဟ္မာကိုဆိုရင်เนาะဖျက်သိမ်းလိုက်တယ်ဘာကြောင့်လဲเนาะကျွန်တော်ဘာကြောင့်လဲဖရာသခင်อ่ะဆိုရင်เนาะသူ့ရဲ့ဗြဟ္မာကိုဆိုရင်တီးတဲ့ เนาะสร้างๆแก่พระยาဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့อ่ะဆိုရင်เนาะพระยาทခင်เนี่ยตนตินเจ็ดโกကျွန်တော်တို့ยิ้นเป๋มเลยဆိုရင်เนาะเนาะพระยาทခင်เนี่ยกฤตတော်เนี่ยเนี่ยကျွန်တော်တို့อ่ะဆိုရင်เวกว่าต่อมาဖြစ်ပါတယ်ตัวเนี่ยตนตินแค่ตัตติขันธ์เนี่ยก็สร้างๆมั้ยဆိုရင်ตัวเนี่ยต้าทมิเนี่ยဆိုရင်เนี่ยอเสอเมีย ထိုင်ရမယ်လို့ဗျာဒိတ်ပေးခဲ့တာဆိုရင်ကျွန်တော်တွေ့ရပါတယ်။နောက်တအားဆိုရင်ကျွန်တော်တို့ဆာလံတရား32နှစ်ကိုကျွန်တော်တို့တွဲပြီးတော့လေ့လာမယ်ဆိုရင်ကျွန်တော်တွေ့ရပါတယ်။နောက်ဆာလံကျမ်းခန်းကြီးတရား32အငယ်7နဲ့10နှစ်မှာဆိုရင်သာရဝရဖျားသည်ဒါဝိတ်အားဒိတ်ထံကျိန်ဆိုခြင်းကိုပြု၍သစ္စာဖြစ်တော်မမူသောစကားဟုမူကားသင်၏အမျိုးနွယ်ကိုသင်ပလင်ပေါ်မှာငါတည်မည်။ သင်သားတို့သည်ငါဗြဟ္မာတိုင်ငါသွန်သင်သောတည်တည်ခံချက်ကို၎င်းစောက်ရှောက်လေ
Tudo itamia delay. Then eat. Bale mama a say a mere tanya jali me who biari taro mude. No, Genoro, do thin thin that that the can jago. Sound shall me, so eh? A say a mere tanya my pite. No, the yaw, that we get no taro. A saint, the saint, the saint, it. No, payashin. Yet taro, the king crit or so he laid. Di yaza terapu go so eh? Tao say. ဝုစင်ခဲ့တယ်ဆိုတော့အငယ်စကုနေနဲ့ဆက်ရှက်မှာကျွန်တော်တွေ့ရပါတယ်ထုံမြို့၌ဒါဝဲဤဥဂျိုကိုငါပေါ့စေပြီးငါထန်၌ဘိသိက်ခံသောသူတို့မိကွက်ကိုငါပြင်ဆင်ပြီးထိုအရှင်ဤရန်သူများကိုရှက်ချောက်ခြင်းနဲ့ငါဖုံးလွှမ်းပြီးသူဤဥယျာဉ်တော်ဖြစ်ပြီးဒါကြောင့်သခင်ခရစ်တော်ဟာဆိုရင်လေနော်ဒီဘယင်အဖြစ်သာဝရတည်နေခဲ့တယ် ထာဝရတည်တဲ့ဟောသခင်ခရစ်တော်ဖြစ်တယ်ဒါမဲ့ကျွန်တော်တို့အားနေတဲ့ကျွန်တော်တို့ကကြတော့เนาะဒီပရိညင်ရဲ့လိုအပ်ချက်များကိုတဲ့ထိမ့်သိမ်းဖို့အတွက်ဒီပရိညင်ကိုထိမ့်သိမ်းနိုင်မဲ့အချိန်ကိုပြက်ကွက်ခဲ့မယ်ဆိုရင်တော့เนาะဖျားသခင်နဲ့ကျွန်တော်တို့ဝေးကွာသွားမှာဖြစ်ပါတယ်เนาะကျွန်တော်တို့အခုချိန်မှာဖျားသခင်နဲ့เนาะဒါဝိမင်းကြီး သူရဲ့ဗြိဉ္ဉင်ကိုကျွန်တော်ကြည့်မယ်ဆိုရင်ဤတရားလူမျိုးတွေအားဆိုရင်စောင့်ရှောက်ဖို့အတွက်ပြက်ကွက်ခက်ပေမဲ့လေဖျားသခင်အားဆိုရင်ယုံကြည်ခြင်းအားဖြင့်ကျွန်တော်တို့ရဲ့ယုံကြည်ခြင်းအားဖြင့်เนาะကယ်တင်ရှင်ကိုဆိုရင်ကျွန်တော်တို့ဒီလက်ခံခြင်းအားဖြင့်ယုံကြည်ခြင်းအားဖြင့်ကျွန်တော်တို့အားလုံးအားဆိုရင်ဂရုဏာတော်ကိုဆိုရင်ခံစားရမှာဖြစ်တယ်ဆိုတော့ကျွန်တော်တွေ့ရပါတယ်เน
6 မှာဆိုရင်ကျွန်တော်တို့ဘုရားရှင်ရဲ့ကရုဏာတော်ကကျွန်တော်တို့ပုံမှာရှိပါတယ်ဆိုတဲ့ကြာနော်ထိုနှုတ်ကပတ်တော်ထာ၌ငါတို့သည်ကြားရ၍သင်တို့အားပြတော်မူသောတရားစကားမူကဘုရားသခင်သည်အလင်းဖြစ်တော်မူ၏ဘုရားသခင်သည်မောင်မိုက်၌အလင်းမရှိငါတို့သည်ဘုရားသခင်နှင့်မိတ္တဟာယဖွဲ့ပြီးဟုဆိုလျက်ပေမောင်မိုက်၌ကျင်လေလေသစ္စာတရားကိုမကျင့်မုသာတရားကိုကျင့်တော်သူဖြစ်၏နော်ဒါကြောင့်ကျွန်တော်တို့တတ်တာမှာနော်ဤသေးလားလူမျိုးတွေဘုရားသခင်ရဲ့ပြောတဲ့စကားကိုဆိုရင်နားထောင်မယ်နားထောင်မယ်ဒါပေမဲ့ဗျာဒိတ်ကျမ်းထဲမှာဆိုရင်ကျွန်တော်တို့ကဆိုရင်ဘုရားသခင်နဲ့မိတ်ဖွဲ့တယ်ပြောပြီးတော့အမောင်ထဲမှာရှောက်နေမယ်ဆိုရင်တော့ဒါကျွန်တော်တို့ကလိန်တာပဲဖြစ်တယ်နော်ဒါကြောင့်ဘုရားသခင်အနေနဲ့ကျွန်တော်တို့ဗရင်ညင်ထားပေမဲ့ကျွန်တော်တို့ကဆိုရင်ဘုရားသခင်ရဲ့အလိုတော်တိုင်းကိုမလိုက်လျှောက်ဘူးဆိုရင်ကျွန်တော်တို့ကလိန်တော်သူများဖြစ်တယ်ဘုရားသခင်ရဲ့နော်ဒီဂရိထားတော်မူတဲ့အရာများကိုဆိုလဲဝေးကွာသွားမှာဖြစ်ပါတယ်နော်ကျွန်တော်အနေနဲ့ဒီနေ့လောက်နဲ့ပဲညီကုန်ချုပ်ချင်ပါတယ်အားလုံးပေါ်မှာဘုရားသခင်ကြွယ်ဝစွာသောကောင်းကြီးမင်္ဂလာအပြားပြားတောင်းလောင်းပေးပါစေအာမင်